မင်္ဂလာပါရှင်ခုချိန်ကစပြီး2023ခုနှစ်ဇူလိုင်လ5ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio Energy ပြည်တွင်းသတင်းကောင်းစဉ်တွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ် Energy အစိုးရအဖွဲ့ဝင်တွေဟာလူထုစိတ်ပြတ်အောင်မလုပ်သင့်တယ်လို့အစိုးရအဖွဲ့ရဲ့စွမ်းဆောင်ရည်တွေကိုလည်းပြည်သူကကိုးစားလာအောင်တင်ပြဖို့တာဝန်ရှိတယ်လို့ယာယီသမရပြောကြားတဲ့သတင်းတီမော်လက်စတီနိုင်ငံနဲ့နိုင်ငံခြားဆက်ဆံရေးကိုညှင့်တင်ရန်ပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်နဲ့တီမော်လက်စတီနိုင်ငံခြားရေးဝန်ကြီးမစ္စတာဘန်ဒီထိုဒေါ့စ်တို့တွေ့ဆုံတဲ့တဲ့တင်စစ်ကောင်စီရဲ့တိုက်လေယာဉ်ကိုပြစ်ချနိုင်ခဲ့တဲ့ KNY ကလလန်တာကို NUG အစိုးရအနေနဲ့ဂုဏ်ယူဝမ်းမြောက်တယ်လို့ပြောကြားခဲ့တဲ့တဲ့တင်ဇွန်လတလတာအတွင်းထိတွေ့တိုက်ပွဲများတွင်စစ်ကောင်စီတပ်ဖွဲ့ဝင်90နီးပါးအား KNY ပြည်တော်လှန်ရေးတပ်ပေါင်းစုများမှတုတ်တင်နိုင်ခဲ့တဲ့တဲ့တင်အကြမ်းဖက်စစ်တပ်စခန်းတစ်ခုနဲ့တောက်တိုင်ဖြစ်တဲ့ဦးစီးဌာနတုံးခုပါဝင်စစ်ဆေးရေးလုပ်နေတဲ့နေရာတစ်ခုကိုဘုံးဆက်နှလုံးအုံပြုပြီးရန်ကုန်မြို့ပြပျောက်ကြားအဖွဲ့ကဖောက်ခွဲခဲ့တဲ့တဲ့ရင်အပါဝင်ခြားတဲ့ရင်အကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါရဲ့ရှင်။